ကဲကြီးစုတွေအားလုံးပဲမြင်ကြလားပါလို့နော်အခုမဲကြီးကနန်းကောက်ပြီးတော့ပြန်လာပြီးတော့အခုကြော်စားတာဖြစ်ပါတယ်လို့လားမဲကြီးမေးမေးနေလို့မဲကြီးရဲ့မိမပြပါတဲ့ဆိုလို့နော်မဲကြီးပြလိုက်ပြီလို့နော်ဒီမှာနော်မဲကြီးရဲ့မိမမဲကြီးတော့အသက်အများကြီးပါတယ်နော်မဲကြီးရဲ့မိမပြပါဆိုလို့နော် तू ကတော့ရိုးသားတယ်ဗျဟောအဲ့လိုတစ်တော့ကြီးပါရိုက်လို့ဆိုလို့ရှိရင် तू ကတိတ်ပြီးတော့ဝါသနာလည်းမပါတော့အတင်းခေါ်လာတင်းပြတာပေါ့နော်အခုပြပြီနော်ဟိုတနေ့ကတော့ကောမမရေးတဲ့ဟိုနော်မဲကြီးမပြထားရနော်ကဲမဲကြီးမိမကိုခဏငားပါလားတဲ့နော်မ तू ကမဲကြီးကိုစူးနေရလားနင်ငါ့ကိုငားသလားတဲ့မဲကြီးမိမငားပါလားဆိုငားမယ်လို့ပြောရတာနင်ငါ့ကိုငားတာလားတဲ့ဟိုကဖြစ်လို့ရှိရင်ငါအသက်ကြီးနေကြီးတဲ့နင်သူမိမကိုသွားပြီးတော့ဟိုလောက်ပါလားတဲ့ဆိုတော့မဲကြီးဘာပြောမှမသိဘူးအဲ့လိုဖြစ်နေတာမှ तू ကမဲကြီးကိုဟောက်နေတယ်နော်မဲကြီးကိုခမတဲ့မှာမဲလိုက်ပြီးတော့ဖတ်တဲ့ခါကျ तू ကတွေ့သွားလေနော်မဲကြီးမိမငားပါလားတဲ့နော်မဲကြီးမိမမငားဘူးလို့နော်မဲကြီးလိုက်မယ်လို့နော်မဲကြီးမိမအသက်ကြီးနေသွေးထုံးနေကြီးလို့လားစတာနော်ဒါကျွန်တော်ရဲ့မိမလာလီသူချက်တတ်တယ်တွေ့ဆောင်းလို့ချက်သွားမိမငားဘူးနော်တခါပြောတာမိမငားဘူးမင်းတို့ဟိုမဲကြီးအမွာဘူးမွေးတဲ့မွေးမှသိလို့ရှိရင်မဲကြီးပဲမဲကြီးခွန်အားကြီးနော်မဲကြီးကဟိုနော်မဲရဟိုငရှိနေစားတော့သူရကောင်းတယ်လीဗျာနော်သူရကောင်းတော့မိမအားစုနေရလေအဲ့တော့မင်းတို့မိမလေးငါ့ကိုငှားလေကွာနော်မဲကြီးမိမမငှားဘူးသူခင်ဗျာအသက်ကြီးနေပြီနော်ဟိုချက်ကပြုတ်ကနေဟိုမှာခလေးတွေအဝေးရှော်ကြောင်းသွားဖို့လုံးတော့ခလေးတွေအဝေးစားယူပါရှော်ဖို့ကနေနာမိမမငှားဘူးနော်မဲကြီးကိုယ်တိုင်လိုက်မယ်နော်မဲကြီးလိုက်ရန်ရှိသည်နော်မင်းတို့မဲကြီးမိမငှားပါလားလို့မပြောနဲ့နော်ဒါ तू ကတော့အမွာတော့မွေးထားတာမှန်တယ်ဒါနဲ့ तू စွန်းစားနဲ့မွေးရမဟုတ်ဘူးမဲကြီးစွန်းစားနဲ့မွေးထားတာနော်တောင်းအောင်နောက်တစ်ခါမဲကြီးမိမငှားလို့ရှိလို့ရတော့ဟမ်အကုန်လုံးဟမ်ကနန်းကြောဒါလေပစုံလုံးပေါ့ဗျာကနန်းမဟုတ်လေပစုံလုံး Oh my god ရှယ်ပဲကြစီဒီvì cái nào nó sao đó vì gì sao đó